Mingalan shanglan ma shanglan ya le duri aluma jati ne ti san pi lo mingalan lan yanana lan shwe mo ngwe mo ri ne yoa tong phyo pi ma phit dai da chang atulu yanana lan phalo chin si de ma atulu paw win nai yan twat chikin ngoy sa ne yitu le ga chote mo phit kha bi ya si shin okay yama cha mi chin mi ma myama ni ti ku akha ta mya ko le yoa shin lo ma phit dai twat ni ti ma yanana asit ni ne atulu yanana achit ti ko le ya shi ma le yanana li ko chit ma yanana li ga ko ko pyan pi lo chit ma phit ma de da chang po pi lo chikin ya le yuri phit aw ခုဒီကနေ့ခါသမီးအမဆိုင်ဖွင့်ဝဲရဲ့မိဟာအထိမ့်မှန်နေနဲ့ရောကံတူးကံကံကံဆန်းပေးရမယ့်အခွင့်အရေးနေရောအတူတူပါဝင်ပြီးတော့ကံတူးကံဆန်းနံပါတ်ကိုချီကင်ငွေဆောင်နဲ့ဖိတ်ခေါ်လိုက်ပါစေရှင်โอเคပါရှင်ทาราเวซินရဲ့မိသားစုများနဲ့အတူတူทาราเวซินရဲ့တီထောင်သူဒုတိယမျိုးဆက်တတိယမျိုးဆက်များအားလုံးနဲ့အတူတူအားလုံးချစ်တဲ့ပြည်သူချင်းအနုပညာရှင်အကယ်ဒမီအင်းမြတ်သူနဲ့အတူတူမင်းသားချော်လီအောင်မင်းခန့်တို့ကနေပြမမင်္ဂလာရွှေလန်းငွေလန်းနဲ့မင်္ဂလာလန်းကိုအတားရပတ်ဖြန်းလို့ဖောက်လို့ပြီးမှဖြစ်ပါတယ်ဒီတကြောင့်မင်္ဂလာရွှေလန်းငွေလန်းနဲ့မင်္ဂလာလန်းတတာယရနာလန်းတတာကိုအတားရပတ်ဖြန်းပြီးဖောက်လို့ပေးတဲ့အစီအစဉ်မှာယရနာချစ်သူများအားလုံးအတူတူပါဝင်ဆင်နေနိုင်ရန်အတွက်ချစ်ခင်ကိုယ်ယူဆနဲ့ဖိတ်ခေါ်လိုက်ပါစီရှင်။ဟုတ်ကဲ့အားလုံးလည်းမြင်တွေ့ရတဲ့အတိုင်းကျွန်တော်တို့မှာဧည့်သည်လေးရဲ့တချို့ဧည့်သည်လေးရဲ့လမ်းလေးမှာဒီ living lady မှာရောချစ်ခင်ဆောင်နဲ့တွေ့နေရတာရှိပါတယ်။ကျွန်တော်တို့ဒီမှာရှိတဲ့မတ်အေးချွေရဲ့ ground လေးမှာဆိုရင်လည်းအလှူလေးတွေတွေ့ပါတယ်။ဟုတ်ကဲ့ဒါကြောင့်ဒီလက်ဆောင်ပစ္စည်းလေးတွေကတော့ကျွန်တော်တို့အထူးပြုတ်လုထားတာဖြစ်ပါတယ်။မန္တလေးမြို့ကနေစတင်ပြီးတော့အောင်မြင်မှုတွေရရှိခဲ့တဲ့မန္တလေးမှာရှိတဲ့ယရနာချစ်သူတွေရဲ့အားပေးမှုတွေကြောင့်မန္တလေးရဲ့အငွေ့အသက်များစွာလွှမ်းခြုံတဲ့ထာရဝိဇ္ဇရဲ့အောင်မြင်ခြင်းများကိုထင်ဟပ်ပြီးထာရဝိဇ္ဇရဲ့အောင်မြင်ခြင်းတွေအားလုံးကိုလက်ဆင့်ကမ်းနိုင်ဖို့ရအတွက်ကျွန်တော်တို့အခုလိုတီတီလေးတွေစီစဉ်ထားတာဖြစ်ပါတယ်။ဟုတ်ကဲ့တီတီလေးတွေကတော့လည်းပြီးမှအခုလိုချစ်စရာကောင်းအောင်မဲစီစီဥပမာရှိတဲ့ဥကောင်းလေးမှာပဲချစ်စရာကောင်းအောင်ပန်းပန်းပြီးတော့ပတ်စံအိတ်လက်ကန်အိတ်လေးတွေမှာပဲစီစီအင်မတန်ချစ်စရာကောင်းပြီးလှတဲ့တီတီလေးတွေဖြစ်ပါတယ်။ဒါကြောင့်ဒီတီတီလေးတွေရရမပြောင်းနိုင်ရယူနိုင်ဖို့ရအတွက်ကိုချစ်ခင်စွာနဲ့အဲပို့ပြီးတော့တင်းငောင်းပိုင်းရင်တဲ့ထာရဝိဇ္ဇရဲ့မြစ်တာလေးကတစ်ခုဆိုတာကိုကိုယူစာနဲ့တင်ပြပေးပါရစေရှင်။ကဲ။အဒီဘက်မှာမင်းသမီးရှိသေးတယ်မလို့ဒီဘက်ကမလာသေးတာပါ။ကဲဒါဆိုရင်တော့ပထမဦးဆုံးကန်ထူးရှင်ကိုရွေးချယ်ပေးမှဖြစ်ပါတယ်။ကြွပါရှင်။ဟုတ်ကဲ့ပါ။ကဲအခုပထမဦးဆုံးကန်ဆန်းခွင့်ရတဲ့အတွက်ကြောင့်ရင်းနှီးမှဘလို့နေလဲ။ဒီမှာဘလို့မှမလို့အရန်တော့ပြောပါလေ။အရန်ပြောရဲပထမဦးဆုံးနော်။ပြီးတော့မျက်မှန်ကြီးနဲ့ခန့်ခန့်ဆက်ဆက်ခန့်ခန့်ချော်ချော်ကြီး။မတဲ့ပူချော်ရဲ။ဟုတ်တယ်အဲ့ဝင်ခန့်ပါလေ။ဘာဆိုဒီပုံမှာဒီပုံမှာရှိတဲ့သူတွေထာဝရဝိဇ္ဇင်ကိုလာပြီးဆိုတာနဲ့ကိုအကုန်လုံးကထက်ဝဲထွက်တဲ့ချော်ပြီးသားထက်ဝဲထွက်တဲ့လှပြီးသားဘာဖြစ်လို့လဲဆိုတော့ထာဝရဝိဇ္ဇင်ရဲ့ယန္နာတွေဝိစင်ပြီးပြန်ရတော့မှလीဟုတ်တယ်မလားအဲဒါကြောင့်မလို့အမြဲတမ်းဘဝမှာစမတ်ကြပြီးစတိုင်ကြစီဖို့အတွက်ခုလိုထာဝရဝိဇ္ဇင်မှာလာပြီးအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပထမဦးဆုံးကန်ထူးကန်ကောင်းွင့်ရတဲ့သူဖြစ်ပါစေလို့ဆုတောင်းပေးပါတယ်ရှင့်ဘလာမဘာကန်ဆမ်းမဖြစ်ရတဲ့ကြောင့်ဆုမရတော့တေချာပေါက်ရမှာဖြစ်ပါတယ်ဆုအကြီးကြီးပါပါစေလို့ကန်ထူးကန်ကောင်းပါစေဟုတ်ကဲ့ပါအဲ့လိုအားအော်ပြီးတော့ကိုအားပေးရနော်ကောကောဖြီးမလားထွေးဖြီးပြရမလားအေးအာမန်ပြင်းနဲ့ရှစ်ဆက်နိုင်ဖို့ပါဝါဘန့်ဖြစ်ပါလေရှင်ကံအမြင့်ဆုံးစုပေါက်ပါစေဆိုမှပါဝါဘန့်ပေါအောင်လိုက်တယ်နော်တမဲလေးပဲနိုင်ရမလားတမဲလေးပဲအဟုတ်တယ်ချက်ချင်းရောက်နေလို့ဖြစ်မယ်ဟုတ်တယ်အကိုစပြီးတက်လာတယ်ကဘလို့မှမနေပါဘူးဆိုတော့အဲ့ဒါသူကပို့ပြီးတော့အားရနေရင်ခွန်အောင်လို့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကဲပါဝါဘန်လေးရလေကျမတို့တကယ်အကောင်စားလေးဖြစ်ပါတယ်ပါဝါဘန်ဒီမိုက2000ခွဲ3000ကျော်လောက်ရှိပါတယ်တကယ်အကောင်စားပါဝါဘန်လေးထဝေလိုမြေတားလက်ဆောင်ပြည့်ပြန်လေးပြီးတော့ပေးထားတာဖြစ်ပါတယ်ဟုတ်ကဲ့မင်းသားချော်လေးအောင်မင်းခန့်ရောက်ပြီဆိုရင်တော့ဒီဘက်ကိုလက်ကလေးပြပြီးအချက်ပြပေးကြပါအောင်ရှင်ဒီဘက်မှာမင်းသားချော်လေးအောင်မင်းခန့်ကိုချစ်ကြလို့စောင့်နေကြတဲ့သူတွေလည်းရှိပါတယ်အင်းမြတ်သူလေးကိုချစ်ကြလို့စင်မြင့်ထမအတူတူတွေးဆောင်ခြင်းနဲ့ဆိုပြီးတော့စောင့်နေကြတဲ့သူတွေအားလုံးလည်းရှိပါတယ်ဒီအတွက်ကိုတော့ခဏနေကြလို့ရှင်အကောင်အောင်တွေးဆောင်ခွင့်ရအောင်မင်္ဂလာလန်းယရနာလန်းကိုအတားရပတ်ဖျန်းပြီးတော့ဖောက်လို့ပေးတော့မှာဖြစ်ပါတယ်ဒါကြောင့်အတူတူပါဝင်စင်မြင့်နိုင်ဖို့ကိုချစ်ခင်ကိုရင်စွာနဲ့အခုကလေးကပန်ကြားထားပါရစေရှင်အဲဒီမှာရှိတဲ့အားလုံးကတော့ချစ်စရာလေးတွေချော့ချော့လေးတွေနော်အာဒီမှာရှိတဲ့သူတွေလည်းပို့တော်ချော့သေးရဲ့နော်ဆိုတော့အားလုံးနဲ့အတူတူဒီမှာဒီကနေ့
ထာဝရဝိသင်ရဲ့စိုင်းမတ်ခွန်လက်ကီ7မှာဖြစ်တဲ့အတွက်ကြောင့်လက်ကီ7မှာဘယ်တော့မှမညှို့နှွမ်းတော့မဲ့ချစ်ချင်းမေတ္တာယတနာရည်နဲ့တောက်ပဆင်းမြန်းနိုင်ပါစေလို့ထာဝရဝိသင်မိသားစုကနေစွတ်တောင်းပေးပါရစေ။ဒီကနေ့မှာအစီအမင်းဆုံးအမြင့်ဆုံးဆုံးရတော့မော်တော်ဆိုင်ကယ်နှစ်စီးဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့ ဝါတာကူရေကေတတာလေးပါပါတယ်အဝိရှောဇတ်တွေလေးပါပါတယ်ဒါပြင်ကျွန်တော်တို့တီဗီအကြီးတီဗီကတော့လက်မ50စက်တီဗီဖြစ်ပါတယ်တီဗီအကြီးနဲ့အတူတူတခြားစုမေပေါင်းများစွာထမင်းပေါင်းအိုဝါတာကူလာအေကူလာခြားစုမေပေါင်းများစွာကိုငွေကျပ်3,500ဘိုတိတိပြန်လဲပြီးတော့မေတ္တာတောင်းနေပေးမှဖြစ်တဲ့အတွက်ကြောင့်အားလုံးကန်ထုကန်ကောင်းကြပါစေလို့ဆုတောင်းပေးပါရစေ။ဟုတ်ကဲ့ပါဒီကနေ့မှာလာရောက်ရေးအားပေးကြတဲ့မိဘပ
ke bari we ke le mama bya ni la la le so jo we la bya ni la la le mama kwe ji gung kwe ji kwe ji gung ni twa bi bo no la ma di ba do ba ma camera a ko ri ya ma min tami ni ma mien ya lo tu ro ma saung ni ya la kwe ji gung a ni dong la we la chi sa mya yi de ma le tharo yi sin ko a yin ne ya a pe ni cha la shin ho khalai 84 la ma ခိုင်းရှိဆက်လေးလမ်းမှာကြိတ်ကြိတ်တွန်းနေလို့ဒီမှာလာဝယ်တာတဲ့ခြေစုံများအစ်တမှာတဲ့ဟုတ်ကဲ့ပါရှင်ရှိဆက်လေးလမ်းမှာရောက်နေလို့အခုခွေကြီးကမကအဲ့တဲ့ရောအကုန်လုံးအဆင်ပြေသွားတာပေါ့နော်ဟုတ်ကဲ့ပါရှင်ရန္တနာရီနေဆိုင်ဝေယူအပိနိုင်ပြီးတော့စီးပွားရေးအားလုံးအဆင်ပြေပြည့်စုံချုံမိပါစေလို့ဆုတောင်းပေးပါရှင်နော်ဟုတ်ကဲ့ထာဝရဝိသင်ရဲ့ရန္တနာရီနဲ့ထာဝရအဆင်မဆန
ါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါကဲထောက်ရဒီမှာမဲလေးနမဲယူထားပေးပါအောင်နော်ဟုတ်ကဲ့တကြံလေးနီးပြီးစပီကာလေးပေါက်သွားတာပေါ့နော်တကြံတချင်းလေးနဲ့ကဲဟုတ်ကဲ့နောက်ထပ်ကန်ထုကန်ကောင်းမစေးလို့ဆုတောင်းပေးပါတယ်ကန်ကောင်းမစေးမမကြီးအပါဝါပန်းဖြစ်ပါလေကဲဒီအစောကြီးလာတဲ့သူတွေကမနဲ့အစောကြီးမမို့မစားသေးလို့ဘိုက်ဘိုက်ပြင်းနေတဲ့သူတွေပါဝါပန်းလေးတက်ပြီးချင်းမြင်ပေးပါအောင်ရှင်မမခဏလေးနေပါဦးပါဝါပန်းလေးပါဝါပန်းလေးချင်းမြင်ပေးပါအောင်ရှင်ကဲဟုတ်ကဲ့ပါဟုတ်ကဲ့အဲဒီမှာမမလေးကန်လေးဒီမှာမှာပါကဲဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်အရှိလူတွေအရှိလူတွေအတွက်ကတော့စုသေးလေးတွေထွက်ထွက်သွားပြီနော်စုအကြီးတွေဒီထဲမှာရှိတယ်စုအကြီးပေါ့အောင်နိုင်ဖို့ကကိုယ့်ရဲ့လက်အစွမ်းဒီပေါ်မှာတက်ခင်ဂါထာလေးနဲ့အရင်မန်းခဲ့လိုက်အောင်โอ้พ่อปุฑันตระนังกิสามิธรรมตระนังกิสามิเนาะเอลอลิมันမျိုးมาတက်လာแกတကယ်ရွှေလက်ငွေလက်ဆိုတာဒီလက်ကမှအမှန်ရွှေလက်ဝယ်ခဲ့တာဒီလက်ပဲရွှေတွေဝယ်ကလေးစင်မို့ရအတွက်ရွေးပြီးယူခဲ့တာလဲဒီလက်ပဲကန်ဆမ်းမဲနိုင်ရမှာလဲဒီလက်ပဲဒါရွှေလက်ငွေလက်တိတိချာချာလေးအောင်ဖတ်လုပ်ခင်เนาะแกရွေးပြီးပါအောင်ရှင့်ကိုကဖြီမလားညနေထက်ဝယ်ဖြီလို့ကန်နေမကောင်းဖြစ်နေမှာဆိုလို့လေတေချာပြောပြရသေးတယ်အာဒါလေစပီကာအသေးနဲ့ကြည်ကမနေတယ်နော်အမြဲတမ်းလမ်းဆန်းစီဖို့ရအတွက်ထာရဝိတ်စင်ရဲ့စပီကာအသေးလေးဟုတ်ကဲ့ပါဟုတ်ကဲ့စပီကာလည်းတကယ်အကောင်းဖြစ်ပါတယ်ဘလူးတုနဲ့ရောဒီတိုင်းမျိုးဖွင့်လို့ရတယ်ဒီဘက်ကနေဆင်းလို့ရပါတယ်ရှင်လေကားလေးရှိပါတယ်ဒီပြင်ဆင်းမအောင်နော်ဟုတ်ကဲ့ပါแกไซเคิลเลี้ยงขึ้นเลยဆိုလို့ရှင်ဒီအတက်မာတွေကဒီဆိုင်ကယ်လေးကိုပုတ်ခဲ့ရွှေလက်ငွေလက်ကလေးနဲ့ပုတ်ခဲ့เนาะရွှေလက်ကလေးနဲ့ပုတ်ခဲ့ပါအမဘောင်ချာတွေပြနေသူစစ်မှာချလာနေဘောင်ချာတွေပြနေပါတယ်ရွှေလက်ငွေလက်ကလေးနဲ့ပုတ်ခဲ့ပါဟာကဲဒါဆိုရင်တော့ဒီဆုမှာတော့တော်တော်ကြီးတဲ့ဆုဖြစ်နေပါပြီဒါကြောင့်ထာရဝိတ်စင်ရဲ့ဒီထောင်သူခုနဖဲချုပ်ဖြစ်တဲ့ချိန်တုန်းကကောင်းကောင်းမပါလာရတဲ့ကျမတို့ရဲ့တတိယမျိုးဆက်ကိုအောင်ကြောင်မိုးကိုဂုံယူဆောင်နဲ့ဖိတ်ခေါ်ပါတယ်ဘာဆုဆိုတာမကျင်ညာပေးသေးဘူးကျမတို့ရဲ့တတိယမျိုးဆက်ကိုတိုင်းကျင်ညာပေးမှာဖြစ်ပါတယ်ကဲပါစုတွေဖြစ်နေပြီလေရင်းနှီးခုန်နေပြီလားရေခဲတက်ပေါက်ချင်တာလားရေခဲတက်ပေါက်ချင်တာလားဟုတ်ကဲ့လေကားလေးကဒီဘက်မှာပါရှင်အဲဒီဘက်မှာလည်းရှိပါလေရှင်ကဲကျမတို့ရဲ့တတိယမျိုးဆက်ကိုယ်တိုင်ပန်းဒီတက်ထားတာကတော့ရွှေမျက်မှန်လေးဖြစ်ပါတယ်ကျမတို့ရဲ့တတိယမျိုးဆက်လေးလို့စတိုင်လန်းချင်နေဆိုဒီလိုရွှေမျက်မှန်လေးတက်ပါနော်ဟုတ်ကဲ့ပါရှင်ကွန်ဂျုံမလို့ခေါ်ပါတယ်ရှင်ဟုတ်ကဲ့အေကူလာအေကူလာကန်ထူးရှင်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ကဲကန်ထူးကန်ကောင်းသွားပြီအထက်မှာအမြင့်ဆုံးစုတွေကတဆုကန်ထူးသွားရတဲ့ဂုံယူပါတယ်
โอเคมาไม่เปียวล่ะไอ้กูล่ะปอกดาสั่นเกไปโหลขึ้นน่ะล่ะกูก็เนเนโตไปบ่โอเคโอเคแกเอกุลาบาละขอกตะเมียนในกุมญุชิมิไปมาอ๋อใช่แกตู้ยะละกะลิโลชวยละงวยละกะลิริဖြစ်ဖို့ရအတွက်ละขอกก็เลยตีได้ยาได้เนาะละขอกไม่ตีได้ตัวชวยละงวยละไม่ဖြစ်เว้ဖြစ်ตัวมั้ยอ่ะละขอกชวยละงวยละဖြစ်ရှင်ละขอกลิตีบาอ่าชวยละงวยละป่ายရှင်นี่ดาวะเนาะแกโอเคกุมอยู่บาเรอะมาเบยันนี่ပြီးတော့มาลาบีอ้าไปดาเลยจมารุเยตัตติยะမျိုးဆက်โกไรอะခုလို့สุชิมิไปရှင်ခံရဖြစ်တဲ့အတွက်จังอะมาเลยเปียวนี่มาเว้ยเนาะไม่เปียวอูล่ะไม่เอ๊ยရှင်อูล่ะฮะล่ะပြောပါတယ်ပြောပါတယ်ဩပြောပါတယ်အပြောလုံလို့တော်တော်ချစ်ချစ်လေးရင်နော်ဟုတ်ကဲ့ပါကိုအောင်မင်းခန့်ကောင်းမင်းခန့်နဲ့တူတူရိုက်ချင်တာလားအော်မရိုက်ချင်တော့ဩကျမတို့တတိယမျိုးဆက်နဲ့ရိုက်ပြီးသွားပြီဆိုတော့ကောင်းမင်းခန့်နဲ့မရိုက်ရင်တော့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ရပြီဒါလေးတက်ပေးပါအောင်ရှင်ဒါလေးတက်ပေးကြပါအောင်ကဲတက်ခဲ့ပြီပုတ်ခဲ့ပုတ်ခဲ့အဲ့ကူလာလေးတက်ပေးကြပါအောင်အကိုကြီးချောချောကိုကြီးမျက်မှန်ကြီးနဲ့အကိုကြီးတို့အကိုကြီးတို့အကိုကြီးไอ้กุหลาบนี่เช็ดไปจ้ะบ่าวอยู่ไปจ้ะบ่าวရှင်ยะเลยๆไลฟ์โพไปมาရှင်โอเคเจซุมยายติมาเลยไอ้กุหลาบไอ้กุหลาบเนี่ยอเมยปุงกาเนี่ยทาราเวสิงห์ก็นี่บรมอเมยจุซุนนี่บ่ามั้ยไอ้กุหลาบเนี่ยอตุๆเนาะโอเคทาราเวสิงห์ลงไล่ป่าวยังฉิดตาลงป่าวลงป่าวทาราเวสิงห์ we love ทาราเวสิงห์ we love ทาราเวสิงห์อักขะลูกเดียวอกลงจ้างอย่างลงป่าวอักขะลูกเดียวอกลงอตุๆออจ่ําเลยเนาะ we love ทาราเวสิงห์ติได้มั้ยล่ะยามีเนาะ ready 3 2 1 we let tara we say อักขะลูกฤทธิ์ไม่จ้าหรออักขะลูกฤทธิ์ไม่จ้าอักขะลูกฤทธิ์อกลงจ้าขึ้นน่ะอักขะลูกฤทธิ์ไม่จ้าแล้วเนี่ยเนเนออไปเลยป่ะเนาะละขุเลยตีไปเลยป่ะ1 2 3ဆိုတာแหละออมั้ยเนาะหลบมาสับเปียวไล่ดอเลยไม่เปียวหรอก ready 3 2ไอ้มาไทมิ่งนี่ตะอ้าไก่ตาဟုတ်တိုင်းမင်းနေတအားခိုက်တာလေအကိုကြီးကអော်သွားတာ1 2 3တဲ့ဒီမှာခလိုက်တာ3 2 1မြောက်ချစ်လို့အဲ့လိုခေါ်မှာပဲအမကြီးဆိုလို့ရှိရင်အမကြီးဆိုမိန်းကလေးချင်းချင်းဆိုချစ်လို့မရဘူးလေအကိုကြီးဆိုမှချစ်လို့ရမှာပေါ့ကဲရသွားပြီကဲဆို ready ရဲအတူတူအမေ ready 3 2အဲ့မှလဲခံနေအဲ့မှလဲခံနေ1 2လောက်ပါ1 2လောက်ပါလားOkay, ready. 1, 2, 3. We love Tara Wilson. Okay, ခြေစမြိုက်တင်ပါလေ။ Okay, နှိုက်လို့ရပြီနော်။နှိုက်လို့ရပြီ။နှိုက်လို့ရပြီ။နှိုက်လို့ရပြီ။ဖို့တော့မဖြစ်သေးဘူး။ဖို့တော့ဖတ်သက်တည်းဖြစ်နေလား။အမဖြစ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ရမှမရဘူးလား။ဘာစုရရပြောမှာပေါ့နော်။ဒါကိုဟာကိုနိုင်တာလားသူများဟာကိုနိုင်ပေးတာလားကန်ဆမ်းမဲပြောတာလေအော်အဲအော်အဲ့လိုဖက်ရှင်ကမမကြီးအချောအလာတွေအကုန်စုနေတယ်မချောစုအတွက်ဟာသူကလေသူကအမြဲတမ်းတချင်းတွေအမြဲတမ်းနားထောင်နေတဲ့အဲ့တော့ခြားလာဝိစင်ရဲ့ကြီးကမနေတဲ့စပီကာအသေးလေးဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ရတယ်လေအိမ်မှာအရင်ဆုံးအကကျင်လေဟုတ်တယ်ဟုတ်တယ် big sound big sound နဲ့နော်အာတိန်းတန်းောင်းတဲ့ big sound ဖြစ်ရတဲ့ speaker အသေးရတာဖြစ်ရတဲ့ကြောင့် big sound မအောင်နော်ရွှေချင်း big တောင်းရွှေပိတ်တာတောင်းလောက်ဝယ်နိုင်ပါစေအဲ့လိုနော်ကျေးဇူးများကြီးတင်ပါတယ်ဆင်းလို့ရပြီလေအရင်ချက်ဖို့ကောင်းတယ်ဒီဘက်ကဆင်းရမှာဒီဘက်ကဆင်းရမှာကဲရှက်ကုန်ပြီကဲတွေ့ကြည့်လားတွေ့လားအမေကြလာပါချောပါရှင်ကဲတီတီရင်ကဲထောင်ရဝိစင်ရွှေနဲ့အရန်လန်းနေပါလေဘာတွေဝယ်ခဲ့ရလဲတီတီ That's it That's it ဝယ်ခဲ့တာဘယ်နေလာအားပေးတာလဲလဲဟိုကကန်တာအများကြီးနာနာဘက်ကညိုင်းနာနာဘက်ကသမီးတို့မျိုးတဲ့အထိမလာရတော့ဘဲနဲ့ဒီမှာဖွင့်ပေးတဲ့အတွက်ကြောင့်ထောင်ရဝိစင်ကိုဘာလေးပြောချင်လဲအမတ်တရားစကားလေးပြောချင်ပြောပြပါအောင်ရှင်ဟိုမှာကြောင့်ဝေးကြီးသွားတာမလွယ်ဘူးဒီကကြာနီးတယ်လေဟုတ်တယ်ကျေးဇူးတင်တယ်ရှင်တော်ရဲပြောကျေးဇူးများကြီးတင်ပါတယ်ကဲကန်ကောင်းပါစေခုနလက်လေးလက်လေးခုနပြောတဲ့အချိန်ပုတ်ခဲ့သေးလားဒီလိုလေးကဲကဲဒါတော့တီဗီဖန်ဖြစ်ပါတယ်ရှင်ဘယင်းခုံသွားတယ်ဒါတော့ဆိုတော့ဒီကလေးမလေးဘာအော်တော့မလဲဆိုရဟုတ်ကဲ့ပါရှင်တီဗီဖန်ပါဟုတ်ကဲ့တီဗီဖန်လေးကန်ထူပါတယ်တီဗီဖန်နဲ့အတူတူကန်ထူကန်ကောင်းပါစေဒီမှာပံကံအသေးဖြစ်ပါရဲ့ရှင်
TV fan ဟုတ်ကဲ့တခါလေးဆွချလိုက်မယ်နော်ဟုတ်ကဲ့ပါရှင် TV fan လေးပါကျေးဇူးများဒီမှာပေါင်းချလေးရအဲဟိုဒီမှာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ပေါအဲ့လောက်လေးပေါင်းရင်ကိုမစိုးဘူးတဲ့နော်โอเคทีเวฟันลิงเนี่ยชวยดิอกုံเตยพี่เปลี่ยนไหนมาสิရှင်ทีเวทีเวฟันเนี่ยชวยดิเตยพี่เปลี่ยนไหนได้ตัวဖြစ်ပါစေโอเคဒီဘက်မှာလေတယောက်လောက်နေပြီးရင်အဆင်ပြေမယ်ထင်တယ်ရှင်အဲ့တယ်ကြီးအကုန်လုံးတဲတဲနေရတော့လေဒီဘက်မှာတယောက်လောက်နေပြီးပါရှင်ကျေးဇူးပါโอเคနောက်ထပ်ကန်တူးရှင်ရွေးချယ်ပေးပါစေခေါင်းချလေးတွေပြရွေးပေးပါရှင်ကန်ကောင်းပါစေဒါဒီအကုန်လုံးထားရောက်ဝိတ်ကျင်ဝယ်ထားရလားဝါကြည့်အောင်လဲအောင်လားโอเคနိုင်ပြီတော့မယ်နော်ဟာအချစ်တေမညိုးတဲ့3မိနစ်အိုးအချစ်တေမညိုးတပွက်ပွက်ဆိုတဲ့3မိနစ်အိုးဖြစ်ပါတယ်ဟုတ်ကဲ့အချစ်တေမညိုးအမြဲတမ်းမညိုးတဲ့3မိနစ်အိုးလေးယူခဲ့ပေးပါအောင်ရှင်ထာရဝိတ်စင်ရဲ့အချစ်တေမညိုးတဲ့3မိနစ်အိုးလေးယူခဲ့ပေးပါအောင်ဟုတ်ကဲ့ပါကဲတက်ခံပေးပါအောင်ရှင်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါရှင်ကန်ထူးကန်ကောင်းပါစေ။ထရာဝိတ်စင်ရဲ့အချစ်တွေမညိုးသလိုမမတို့ရဲ့အချစ်တွေလည်းမညိုးဘဲနဲ့အစဉ်အမြဲလက်လာပါတွေတိုးပါစေလို့ဆုတောင်းပေးပါရနော်။ဟုတ်ကဲ့ပါရှင်။အော်ဟုတ်တယ်။မသိဘူးအဲ့အတင်းယူတာ။ကဲနောက်ထပ်ကန်ထူးရှင်လို့ကြပါရှင်။ကန်လိုက်ပုတ်လိုက်ပုတ်လိုက်။ကန်ရမှာမဟုတ်ပုတ်ရမှာ။ကန်လိုက်ကန်လိုက်ပုတ်လိုက်ပုတ်လိုက်မယ်။ကန်ပုတ်ကလေးပေါ့နော်။ကြည့်ပါကန်ကောင်းပါစေ။အဝတ်โอเคဒါတော့ခုနစတန်ဖန်ဖြစ်ပါတယ်ဟုတ်ကဲ့စတန်ဖန်နဲ့အမြဲတမ်းနဲ့စီမွားရေးတွေတိုးတက်ပါစေလို့ထာရဝိတ်စင်ကနေဆန္ဒပြုပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့စတန်ဖန်နဲ့အမြဲတမ်းနဲ့ရွှေပရိသဘင်ငွေပရိသဘင်တွေနဲ့တိုးတက်သားရွာပြောပါစေလို့ထာရဝိတ်စင်မိသားစုကနေဆွတောင်းပေးပါတယ်အဲ့ဒီလက်လေးတောင်တုံလို့ဒီတော့ကြီးတဲ့ဘုံပြအောင်တုံနေဒီလိုโอเคสแตมป์ฟันลีสแตมป์ฟันลีอยู่ละแกไปป่าวเนาะโอเคป่ะแกเจตุมายิติมาเรสแตมป์ฟันสแตมป์ฟันลีเนี่ยยันตันเนี่ยชวยปริตวินงวยปริตวินนี่ปอกบัวပါซิโลทาราวิเซมีดาซวนนี่ซันนาปิบาเรเนาะโอเคป่ะရှင်ငယ်လေးကိုရန်ချင်းမြင်ပေးပါအောင်ငယ်လေးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကဲစတန်ဖန်လေးတို့အမြဲတမ်းထောင်ထောင်မတ်မတ်ရန်နာလေးအမြဲတမ်းနေတိုင်းတမတ်ဆင်မြင်နိုင်တဲ့သူဖြစ်ပါစေကဲဟုတ်ကဲ့ရွေးချယ်ပေးပါအောင်ရှင်ရတယ်ဟောချာလေးဟုတ်ကဲ့ကြံကောင်းပါစေအိမ်မှာအေးလူလူနေအောင်လို့လေဟုတ်ကဲ့ပါအရန်တန်တဲ့စတန်ဖန်လေးဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါအတေဘဖန်တေဘဖန်ပါနော်တေဘဖန်ပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့တေဘဖန်နဲ့စတေဘအမန်ပြင်းရင်နဲ့စီမွားရေးတွေနဲ့အတူတူထရဝိတ်စင်ရဲ့ယတနာတွေကိုနေ့တိုင်းဆင်မြန်းနိုင်ပါစေလို့ထရဝိတ်စင်မိသားစုကနေဆန္ဒပြုပါရစေ။ဟုတ်ကဲ့ပါရှင်။ TV fan နဲ့ TV အမန်နေ့နဲ့စီမွားရေးတွေကိုပုံမတိုးတက်အောင်မြင်ပါစေလို့ထရဝိတ်စင်မိသားစုကနေဆုတောင်းပေးပါရစေ။ဆန္ဒပြုပါရစေရှင်။ကဲကြပါ။ကဲဆင်ရွှဲလာမင်းသမီးလေး။ကဲကံကောင်းပါစေရှင်။ဘာတွေဝယ်ခဲ့လဲ။ဘယ်ကနေလာဝယ်တာလဲညီမလေး။ကံမကျွေးစင်ကနေလာဝယ်တာမျိုးရက်ထီသွားစရာမလိုတော့ဒီဘက်မှာထရဝိတ်စင်လာဖွင့်ပေးတော့အဲစိတ်ထဲမှာဘာလို့နေလဲခန်းစားချက်လေးနည်းနည်းပြောပြပါအောင်ပြောရဲရင်လဲတုံတယ်ပြောလဲပြောရဲရင်လဲတုံတယ်โอเคပါโอเคနင်မြန်လေးရွေးချယ်ပြီးမှမယ်ကဲရွေးချယ်ပြီးပါအောင်ရှင့်ကဲနောက်မှာတန်းစီရူတွေလည်းစောင့်နေပြီးနေလဲပူနေမှာဆိုလို့ပါစပီကာအကြီးဖြစ်ပါတယ်ရှင်ဟုတ်ကဲ့ရွှေတင်ငွေတွေတီးမဲ့စပီကာအကြီးလေးရွှေတီးငွေတီးชวยเป็นงวยเป็นนี่จี้ล่ะแม้สปีกเกอร์จี้ได้ဖြစ်ပါတယ်
Sarawai saya jeda si nama apa pare sih? Jadi mai jemari kenal teh tu, cakap bawang sih. Didi lawa. Okay, dia cakap bawang Didi. Tengah masa Didi. Ah, okay. Cakap bawang apa sih? Okay, cakap bawang apa? Shui mung wei mung, ni yang dong piu bu. Cakap bawang oleh pia pare sih. ช่วยเวรีสินดูเมทำไมบางอุลีกูทาราเวสิมีตาสุงานิบรามะยันเลยบีรอบมีตาโดนิบีไลบาร์เองช่วยเวรีสินดูเมทำไมบางอุลีบาร์โอเคผมมาทำวิโรลาบุบีบาร์เมนอ่ะเจสุเดมาร์เองโอเคบ้างเกนอตเยเซบีบาร์สิปาวปาวปาวเด้เกปาวาเบนที่บาร์เองสิโอเคปาวาเบนลีบาร์ปาวาเบนลีบาร์สิ ตั้งนานมาแล้วตัวเขาต้องเข้าเปลี่ยนเปลี่ยนเนี่ยโอเคป่ะยังไงมาสิช่วยอะไรเอาเนาะช่วยอะไรเอาเขาเดี๋ยวเขาเดี๋ยวช่วยยามให้แม่ในเล็กก็พิมพ์ละโอเคโอเคช่วยเป็นเงินเป็นเนตีเมสปีกาจีพี่บาร์เร่ช่วยดิ้งเวดี้ช่วยดิ้งจียามเมสปีกาจีเลยป่ะ มาเลยชิสตงเลยดีที่นางลาบีแล้วที่บ่าวเจ้าตุ้มยายจะมาเลยโอเคป่ะขนาดในสองเนาะตัวมีอยู่ไหนอันเดอร์บอลยังมาเปล่าเจ้าตุ้มยายจะมาเลยที่บ่าวโอเคโอเคยาเลยอีเหนียวเลยอีเดอร์บอลยังไม่ได้ลาเลยอีลาบ้าอีดีเบตจะเก็ตเนาะจะบอกเลยยายพี่จะบ่าวขนาดในบ้านเนาะขนาดในบ้านเนาะ เจ้าจะมีอะไรมาเลยโอเคป่ะโอเคอาบ้าโอเคเบบี้เล็กกว่าอย่างนี้มาละเบบี้เล็กกว่าอย่างนี้มาละทำไมเนี่ยเชื่อเสียเลยเบบี้มาเอาสิโอเคอันนี้มันมองเอาลูกทาราเวสิงอ่ะอันนี้เนี่ยลิมบิเมสสั่งเลยพี่บาร์เลยโอเคป่ะใช่สั่งเลยเนี่ย นุ้ยทวีปีบีอาร์ซีนุ้ยทวีเงินบิวบาร์ทาราวิเซียสองลีเน่ยี่จ่ายเนี่ยล้วนชมวิญญาณนุ้ยทวีเงินบิวบาร์ใช่โอเคป่ะโอเคเจ้าจะมีอะไรจะมาเลยเนาะที่เป็นสิมาเนาะโอเคป่ะใช่ตัดดาวะโอเคยี่สิบปีมาเอาใช่แกกูพูดถึงครั้งอะไรด้วยตัวรู้ไหมเนาะพูดภาษาไทยมาแล้วโอเคเจ้าจะมีอะไรจะมาเลยเทเวฟันที่มาเลยใช่โอเคเทเวฟันที่มาเลย ช่วยเป็นเว็บเนตีไปหรอมีแต่ไม่ที่เว็บฟังลีช่วยเป็นเว็บเนตีอ่ะมีแต่ไม่ที่เว็บฟังลีบ้างโอเคป่ะมาเลยอีกอ่ะมีแต่เนตช่วยเป็นเว็บเนตีไปไม่ที่เว็บฟังลีบ้างใช่เจ้าจะมาเลยโอเคน้าเช่มามาลาบ้าใช่กังเอามาสิลูกสตังไปมาเลยกังเอามาสิมาจะใส่กันอีกบ้างสิลูกสนับอยู่ไปเนาะโอเคป่ะใช่กูรันทีมละ เฮ้ยตาโร่ดูไงด้วยจีกามันนี่สปีกาเต้พี่บาร์เร่ทาราวิสิยังมีใจเนี่ยจีกามันนี่สปีกาเต้เลยสุชาติบ้าเอาใช่ยกใจว่าไหมนะโอเคเจ้าตุ้มยายจะมาเลยจีกามันนี่สปีกาเต้เลยกูมีนายทาราวิสิยังยันนารีบุอัดวีได้มาเลยด้วยอยู่ในยาชินัยมาเต้ลูกสนับอยู่บาร์เร่ ก็กันสมัยนั้นจะลองอยู่จะนั่งมองนั่งยังไงล่ะเจ้าดองเจ้าด้วยพี่ไรด้วยฮ่าฮ่าลูกยอมมาเจ้าว้าทำไมเนี่ยเด่นเนาะทำไมเนี่ยเด่นเนี่ยรีอันนี้เช่าช่วยรีอันนี้ยาวดรายยาลีไม่ปะดรายยาลีว่าโอเคดรายยาลีว่าใช่โอเค โอเคช่วยดึงไว้ในดูดูช่วยดึงไว้นำพังในมาสิทาราวิจิงานี่โอเคบ้างมุดสนับอยู่บ้างเลยยังเอามาสิเนาะชิชิไม่ได้ยาวสบายลมลุล่ะเพราะฉะนั้นอากงลุงมันมีอย่างลุ้นเงี้ยอุทุจิอย่างมันชุบให้แน่เลยสาวงามที่ไรไหมเนาะ
Okay. အမြဲအချစ်တိုးတဲ့3မိနစ်အိုးပါ။အမြဲအချစ်တိုးမဲ့3မိနစ်အိုးလေး။အနောက်မှာချောကလက်လေးတန်းစီနေပြီ။မြန်မြန်မဲဖောက်လိုက်တော့မယ်နော်။ Okay ပါ။ကံကောင်းပါစေလို့စတင်ပေးပါရနော်။3မိနစ်အိုးလေးနဲ့အချစ်တွေတိုးရတနာမိုးရရနိုင်ပါစေ။အပေါ်မှာရှိနေမဲ့ဦးမလိုက်တော့အထဲထဲမှာအောက်ကိုအဲ့လိုနိုင်နိုင်တယ်ဝေးရ။နာလေးနော်ဘာဖြစ်လို့လဲဆိုတော့အဲ့ဒီစုမဲနာမည်လေးနဲ့စုလေးနဲ့လွဲနေမှာဆိုလို့ပါဟုတ်ကဲ့ခဏလေးမနော်ခဏလေးဆောင်းပေးပါအောင်နော်ကဲလာပါရှင့်အာချစ်စရာဘေဘီလေးတန်ကောင်းပါစေရှင်ရရရှင်မောရရဟုတ်ကဲ့တခုပဲဘေဘီလေးမဲတူကတခုနှိုက်လိုက်နှိုက်လိုက်ဆိုတော့သုံးစလုံးနှိုက်ပြည့်ကဲပါရှင့်ချစ်စရာလေးမို့မေတ္တာအေးစေဖို့စတန်ဖန်လေးထာဝရဝိသင်ကတုံ့ပြန်လိုက်ပါတယ်ဟုတ်ကဲ့ချစ်စရာလေးမို့မေတ္တာအေးစေဖို့ထာဝရဝိသင်ကစတန်ဖန်လေးတုံ့ပြန်လိုက်ပါစေရှင်ချစ်စရာလေးနော်သမီးနောင်လေးနဲ့ကြောက်ပါရှင်ဦးရေမင်္ဂလာပါရှင်ဦးချောချောရေကြောက်ငါမစေသမီးတို့လေးမွေပေးလိုက်မယ်နော်ဝါဟုတ်ကဲ့ပါစတန်ဖန်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါစတန်ဖန်လေးပါအယံတန်မြစ်တာရီစစ်မှန်ချစ်တရာရီအစစ်မှန်တဲ့ထာရဝိဆိုင်ရဲ့စတန်ဖန်လေးပါဟုတ်ကဲ့အားရစင်းစတန်ဖန်လေးပါဟုတ်ကဲ့ပါရှင်စောက်ထိုးကြီးတားလေးဟုတ်တယ်ဟုတ်တယ်တက်ဖက်တဲ့မြန်နေကုန်းပြုတ်ပေးပါအောင်ရှင်ဟဲ့ဟုတ်တယ်တော့ရွှေလက်ခုံငွေလက်ခုံလက်ကလေးတီးမှဒီမှာရွှေတွေတီးမှနော်ရွှေလက်ခုံတွေတီးမှရွှေတွေတီးမှနော်ဟုတ်တယ်ဟုတ်တယ်လာပါချောပါရှင်နှစ်ယောက်နှစ်ယောက်နိုင်လိုက်တော့ဟုတ်ကဲ့ပါအရှိမတန်းစီနေလို့ကဲလာပါချောပါရေးချပြီပါအကိုကြီးအကိုကြီးရေးချပြီဆိုဦးဒီဘက်ကိုလာရှင်ဟုတ်ကဲ့speaker အသေးပါရှင်ဒီကမနေ့ speaker အသေးလေးအမြန်လေးလာယူလာပေးပါအောင်နော် speaker အသေးပါခဏလေးပါနော်ဦးနော်ဟုတ်ကဲ့ပါရှင် speaker အသေးရပြီဦးဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဦးရေကဲကဲမမရေမမလှလှဟာဟုတ်ကဲ့ရွှေတွေတီးငွေတွေတီးမဲ့ speaker အကြီးရွှေတီးငွေတီး speaker အကြီးအရင်အပြင်းနဲ့ power fan နှမင်းစလုံးကဘာလို့သိအောင်ရွေးနေရတာလဲဒီမှာသူများတွေအကြီးတွေပောက်တာသူမနှမနှမရတဲ့သူမသေးတွေပြည့်အောင်ပောင်းနိုင်ဟုတ်ကဲ့ဒီမှာပါပါဝါဘန်လေးပါနော်ဟုတ်ကဲ့ပါဝါဘန်လေးကလည်းအကောင်းစားလေးပါ2000ကျော်3000မိပါရှိတဲ့ပါဝါဘန်လေးပါနော်စပီကာလည်း2000ကျော်3000ရှိပါတယ်မဒီဘက်ချောပါရှင့်မမကြီးအာတနခါပေးကြလေးနဲ့ချစ်စရာကြီးဟုတ်ကဲ့ကဲချစ်စရာကြီးမို့စပီကာကြီးလေးပေးပါအောင်နော်ချစ်စရာကြီးစပီကာကြီးဒီမှာနော်ဒီမှာနော်စပီကာကြီးပါโอเคชิเซียเลโมสปีกเกอร์อะเทชิเซียสปีกเกอร์นี่ป่าวไหนไหนๆๆเนาะชิเซียเลโมสปีกเกอร์อะเทนี่บาเกตะมี้นี่เจซุบาเนาะโอเคเกสุจีป่าวยีไปแล้วไหนไล่ตาเนาะก็ก็ขึ้นไล่มะล่ะฮอปพลิกขึ้นมาเด้เนาะยอเฮ้โซပြီးတော့ชวยนี่ချက်ချင်းยောက်แม่ฮอปพลิกပါ
Yo hey so we got pension lo chat chin yan na ya mai hop plate le ba. Okay. Power. Power fan ya pao ba lo yin nai. Okay. Hop plate le ba. Jesus mai de ma de. Okay ba shin. Power fan. Power fan nai. Okay ba. Jesus ba. Da ma shin chwa ba. Ho ba ka mama le tat la lo ya ba de. Ye che bi ba shin. Kan ga ma si. Yang jam sen power bank, power bank mah, di mana power bank? Nampak power bank ni tu lama. Okay, amian tane shopping webin ni di mana? Stefan liba, Stefan di liba sih. Lama, mana lah? Jadi tu bina. Okay. Okay, ba. Ayam dan lemon, gamane. Shopping lebih ni jadi ya bu ya dua. Stefan li cimi baby asli. Jawab si. Wah, Stefan mah be. Mas Stefan ni yang lusa lepas mana yang. Okay, ba. Stefan ba. Okay, lama aku ikut ba. Malah ba. Stefan li ada di bawah ba. Stefan kan di sini dia. Okay, ba. Ah, cik gamane, speak up deh. Duran me, dokan sama yo, saya mohon daro. Dokan sama yo, saya mohon daro. Okay, sini bawa dia bawa. Ah, yang lain siapa? Okay, okay. Yang ni, apa kan dikau dikau lagi? Di naga dikau lagi tu, no? Naga dikau lagi tu. Eh, kenal ni bawa? Meli, si mohon lagi lau mana? Alah gua cinta bo, alah gua cinta bo, cinta. Hard me, power ban, power ban. Cik Ali, power ban ni mah? Okay, kita lihat dong ini lo. Okay mah? Tungsin cai mah? Tungsin cai mah? Tungsin cai ni mah? Power ban ni mah? Kau di belakang ni siapa yang marah sih? Didi, okay mah? Power ban. Yoyo power bank ni, Shui power bank, Wei power bank. Ah, siapa ni? Langtan ni ni, Langtan ni ni, siapa bank ni siapa sih? Okay bang. Speak up deh. Jika mana speak up deh, jaga bila. Di mana jawab si mama? Okay bang. Tetali, tetap bapa orang naik jalan. Oh, yang ngamisan bawa ban, yang nari misan ni bawa ban liba. Ya bawa ban liar. Tujuh minit lagi mah, yang nari misan, we naik masih lu, kita tambah dia. Sage. Yuk hela, oh mampir aja yuk hela, mampir bau. Ayah, mampir yuk hela, cibala, ho. Amie, sui dong, we do hin o bao de bia. Sui dong, we do hin o bao ba de. Apa yang dah menyuk ke? Mana dia yulah me? Kalau di belakang ni sambil baca, terus di belakang ni yulah bila me, no? Okay bang. Okay. Alih mau ni, alung u, luan cung baby lo, nui tui si me, sang li ba. Sang li ba si. Kang Amazi, eh dah le, dok nak amii mati kan sama be. Ah, mama, dah 3D screen, 3D screen apa le? TV red, hello lah. Ah, phone mah, phone oh, TV tuan. Hello, kenal jadi di video tapi macam mana? 3D, vale. Ini lo sih, ni lo ni macam apa? Ni sih ni macam apa? Lo beli 3D sebenarnya mah. Kali ni jual biru, ni ni jadi. Yang nak sih, yang orang payah. Wei jing untuk kau biar nak yang mana? Tapi lo biar cakap biar mana? Mereka tinggal biar mana? Okay, baca. Ibu kan ni cakap lo yang baca. Jadi ni aje mana? Hahaha, sih sih aina. Lepas ni saya beri tahu sih. Ini.
ကဲជីကမနေ့စပီကာသေးဘေဘီလေးအတွက်စပီကာသေးပါအပြင်မနော်ဟုတ်ကဲ့ဟုတ်ကဲ့ကောကောပြီမလားအမြဲတမ်းရွှေပြည်ငွေပြည်တွေအတွက်အမြဲတမ်းအမြဲမှန်တိဗက်ဖန်ဟုတ်ကဲ့ဒီဘက်ကကြောက်ပြီးပါရှင့်အားတစ်ခါလေးယူလိုက်မယ်နော်တပုံလေးရလိုက်မယ်အာ 3D စခွင်မဲ့ဒါဆိုရင်ကျွန်တော်ညနေကြရင်လေဘယ်ရလာအဝေးရလာတာလားအာ58ကနင်းနင်းလေးပဲအဲ့ဆိုရင်နေရင်ကြလို့ရှိရင်ပြန်လာပေးဖို့နော်ဟုတ်ကဲ့ပါရှင့်ကျေးဇူးများကြီးတင်ပါတယ်ခဏခဏရောက်ခါရဝိဇင်ခဏခဏရောက်ရွှေလန်းငွေလန်းနေပေါ့အသိနိမိတ်တွေကောင်းတာပေါ့နော်ဟုတ်ကဲ့ပါအာကြီးကမနေစပီကာသေးဘေဘီလေးပါလာရင်စပီကာသေးပေါက်တာများတယ်နောက်ခါကျရင်သူတို့အောက်ထားခဲ့လာစပီကာသေးလေးပါဟဲ့အာမင်းသားလေးနေဘူးနေပြီအချက်ခေါ်လို့မရဘူးလားချက်နေ Okay ma Okay ma မင်းသားလေးအောင်မင်းခန့်အတွက်လမ်းကနေနည်းနည်းလေးရှင်းပေးပါအောင်ရှင်လမ်းကနေနည်းနည်းလေးရှင်းပေးပါအောင်ဟုတ်ကဲ့ဒီနားလေးကနေလမ်းလေးနည်းနည်းလေးရှင်းပေးပါအောင်အားဒီမှာကြာလာရလာပြီစပီကာသေးပါရှင်စပီကာသေးပါအဲ dryer ပါ dryer ပါရှင် dryer စပီကာနဲ့ dryer နဲ့ဟုတ်ဟုတ်ကဲ့ပါလဲပါအောင်နဲ့ခဏလေးပါနော်ခဏလေးပါနော်ဟုတ်ကဲ့ကဲစူလေးကဲကဲမြန်လေးကိုယ်တိုင်စုချပေးခွင့်ရဖို့ဆိုတာနည်းနည်းနော်နော်ခွင့်ရမဘူးနော်လက်ထောက်တန်လေးနဲ့ချီးမြှင့်ပေးပါဦးမြန်လေးကိုယ်တိုင်စုချပေးတဲ့ဒွိုင်းရလေးကိုအသက်လေးကိုပေးလိုက်နော်ဟုတ်ကဲ့အာရွှေတောင်ပည့်ရကြီးဟပ်ပလိတ်ပါရှင်ဟပ်ပလိတ်ပါအာကင်ရှင်သေးတာဩမြန်လေးကိုကင်ရှင်သေးတာရန်လေးနဂလေးကိုကိုင်နေရတဲ့။ဟာဖေသမီးကိုဓာတ်ပုံရိုက်ပေးပါအောင်နဲ့ရွှေတောင်းပရကြီးနဲ့ဒီမှာမြန်လေးကိုရိုင်းဆုချပေးခြင်းခံရလို့တောင်းဓာတ်ပုံရိုက်ပေးပါအောင်နဲ့။ဟာတဖနှစ်ယောက်ဟိုဘက်ဟိုဘက်လက်ကြည့်ပေးပါအောင်။အဲဒီဒီရှင်းရလေးမမလေးတွေကျေးဇူးပြုတော်အပြင်လေကင်မရာဘောင်းနဲ့မလွတ်လို့လေဟိုဘက်နည်းနည်းလေးတို့ပေးပါလားရှင်။ကင်မရာဘောင်းနဲ့မလွတ်လို့ပါ။ဟုတ်ကဲ့။စတန်ဖန်ပါရှင်။ဟုတ်ကဲ့စတန်ဖန်လေးပါ။စတန်ဖန်လေးပါနိုင်နေမင်္ဂလာပါရှင်မလေးအရင်ချောချစ်စရာလေးဒါကြောင့်အသေးသေးလို့ဒီမှာမင်းသားနီးမလာသေးလို့တဲတဲလို့ဆောင်နေကြတာပါဟုတ်ကဲ့ပါကျန်စမ်းမနိုင်တာလေးကိုလေခဏလေးရထားပြရစေရတနာရွှေလန်းဝင်လန်းနဲ့ဗထောက်လန်းနဲ့အတူတူဗထောက်ပန်းနဲ့အတားရေပက်ပြန်းပြီးတော့ရတနာရွှေလန်းဝင်လန်းဖောက်ပေးဖို့ရအတွက်အကယ်ဒမီမင်းသမီးလေးအင်းမြတ်သူနဲ့အတူတူအောင်မင်းခန့်လည်းရောက်နေပါပြီဟုတ်ကဲ့ပါရှင်ဟုတ်ကဲ့မင်းသားလေးအောင်မင်းခန့်ရောက်လာပြီခဏလေးဒီစုချပင်ခဏလေးရက်မယ်နော်ကန်ဆမ်းမဲလေးခဏရက်မယ်နော်ဒါလေးစပင်ကန်ဆမ်းမဲလေးခဏရက်ပါမယ်ခဏလေးအဲကူလာဟောအဲကူလာကန်လို့ရှင်မသိလိုက်ဘူးအဲကူလာကန်လို့ရှင်ဟုတ်ကဲ့ညီမလေးကျေးဇူးပါအဲကူလာလေးပြင်လာဖို့ပြင်မယ်နော်သမီးနော်ဟုတ်ကဲ့ပါ9ယောက်ပြင်ရက်မယ်နော်9ယောက်ပြင်ရက်ပါမယ်ခဏလေးရက်ပါမယ်ဟုတ်ဟုတ်ကဲ့စတန်ဖန်လေးပါရှင်ဟုတ်ကဲ့
Okay. ဒီနန်းလေးကိုမကွယ်ဘဲနဲ့လေကျေးဇူးပြုပေးပါနော်ဒီနန်းလေးကိုကင်မရာဘောင်းကြောင့်မကွယ်ပေးပါနဲ့နော်ဟုတ်ကဲ့စမ်းဖန်လေးပါအဲ့ဟုတ်အထုတ်လေးနဲ့တတိချောချောကြီးတတိကင်မရာဘောင်းလေးနဲ့ကွယ်နေလို့တမီးတို့အရှင်းနားနေနေလေးဖယ်ပေးပါလားရှင်ဟုတ်တတိတတိရဲ့နောက်မှာကင်မရာလေးရှိလို့ပါဟုတ်ကျေးဇူးပါတတိနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ပါရှင်အဲ့တော့ဒါအားတွေဝမ်းသာပြီးပြန
ပါရှင် Your hate hopefully เนาะ Your โอเคပါ Okay အားလုံးကိုချစ်လွန်းလို့เนาะတကယ်အနုပညာရှင်နုနုဖက်ဖက်လေးတွေကမှနေပူထဲမှာအားလုံးရဲ့အားလုံးကိုချစ်လွန်းလို့နေပေးနေတာပါမမဲဦးတဲ့ပြိတ္တတရဲ့အသေးနဲ့ဖြူသွားပြီတဲ့ဟုတ်တယ်နော်ထမင်းမောင်ဟုတ်ကဲ့ပါရှင်ညလေးကိုယ်တိုင်းရွေးချက်ပေးတဲ့ထမင်းမောင်လေးအတူတူရွေးတာတူတူရွေးတာဟုတ်ကဲ့ပါကျမတို့ရဲ့အကယ်ဒမီမင်းသမီးလေးရောဒီနေ့အကယ်ဒမီရရှိခြင်းတဲ့သူတွေမှာဘယ်သူတွေပါလဲပါတဲ့သူတွေလည်းညှို့ထအောင်အာအဲ့လိုနော်โอเคเจตุบาตะมีโอเคเยชูตะบัดอ่าเยชูเยชูตะบัดถ้าดิเยชูตะบัดกูเมียนายเมียนายเนาะเมียเลยไอ้ฉิดิกูเอาเม้งค้านไอ้ฉิดิทาราวิสินไอ้ฉิดิกูเมียนันตริยาเนี่ยมาโอเคပါခဏနေချင်ရင်မင်္ဂလာလန်းနေမင်္ဂလာလန်းကိုအတားရေးပတ်ပြန်ပြီးတော့မင်းသားလေးအောင်မင်းခန့်နဲ့အကယ်ဒမီအင်းမြတ်သူတို့ကနေပြီးတော့မင်္ဂလာလန်းကိုဘရောက်လန်းနဲ့ဘရောက်ခန့်နဲ့အတားရေးပတ်ပြန်ပြီးတော့ဖွင့်နေပေးမှာဖြစ်တဲ့အတွက်ကြောင့်အတားမင်းသမီးလေးတွေစိတ်ဆင်အနည်းမှာအစင်းနဲ့ကြောက်ရောက်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်ညလေးညလေးတနာပါတယ်ဒီနေ့လာလိုက်တော့မယ်ဟုတ်ကဲ့ပါတေဘဖန်ပါရှင်တေဘဖန်ပါဟုတ်ကဲ့ဒီထဲမှာနေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီမောင်လေးရစီလို့ပါဟုတ်ကဲ့ตั้วบีตั้วบีโอเคบ่าชมิมองเลยบ่าจับบีโอเคบ่าရှင်โอเคမြက်လေးကိုအသက်ပေးပြီးချင်မယ်ဆိုရဲအထဲမှာပါတဲ့သူလေးကမြက်လေးชมิมองလေးပောက်ပါပါလေအမျိုးကြီးโอเคကြည့်ပြီနော်ဟုတ်ဟုတ်ပါလေဆင်တော့ဟုတ်ကဲ့ပြောချင်မှဆိုလို့တမိတစ်ဖက်နဲ့တို့ပေးလိုက်ပါဟုတ်ကဲ့မမလေးဟိုဘက်တို့ပေးပါအောင်ရှင်နောက်ထပ်ပြီးပါပြီဟုတ်ကဲ့ပါโอเคဒါဆိုရင်ဒီရှိမှအတမင်းသမီးလေးတွေအစင်းနေနေပေးပါအာပရိသတ်များအနုပညာရှင်များကိုချစ်တယ်ထားလို့ရင်ကိုလည်းချစ်တယ်ဆိုရင်အနောက်လေးနဲ့လည်းဆုပ်ပေးပါရှင်အနောက်လေးနဲ့လည်းဆုပ်ပေးပါဟုတ်ကဲ့မင်းသားလေးအောင်မင်းခန့်ရဲ့လက်ထက်ရောကျမတို့ချစ်ရတဲ့မြက်လေးရဲ့လက်ထက်ရောဟုတ်ပါဗလဲအတပန်းခက်လေးနဲ့ငွေဖလားလေးတွေအစင်းသိမ်းပို့ထားပေးပါအောင်ရှင်ငွေဖလားလေးတွေနဲ့အတားရည်ပန်းခက်လေးတွေပို့ထားပေးပါအောင်နော်ဟုတ်ကဲ့တစ်ဆက်ထဲမှာပဲရတနာရွှေလန်းငွေလန်းနဲ့အတူတူမင်္ဂလာလန်းကိုအတားရည်ပတ်ပြန်ပြီးဖောက်ပေးမှာဖြစ်တဲ့အတွက်ကြောင့်ထာရဝိဇ္ဇရဲ့ဒုတိယမျိုးဆက်များဖြစ်ကြတယ်ဖေဖေဦးခင်မောင်ရင်းနဲ့မေမေဒေါက်တာဒေါက်ဖြူဖြူဆွေတို့ကိုလည်းခေါင်းယူဆောင်နဲ့ဖိတ်ခေါ်ပါရယ်ဖေဖေဦးခင်မောင်ရင်းမေမေဒေါက်တာဒေါက်ဖြူဖြူဆွေတို့ကိုစင်မင်းထက်တို့ကြားရောက်လာပေးဖို့ဖိတ်ခေါ်ပါရယ်ရှင်โอเคสิมามาတော့တတိယမျိုးဆက်ဖြစ်တဲ့ကိုအောင်ကျော်မိုးရောက်ရှိလို့နေပြီဖြစ်ပါတယ်တတိယမျိုးဆက်များဖြစ်တဲ့မမိတ်ဖြူအေး
မတိရိအမြန်ဆုံးချရလာပေးဖို့အတွက်ဖိတ်ခေါ်ပါရရှင်မမေဖြူရေမတိရိအမြန်ဆုံးချရလာပေးဖို့အတွက်ဖိတ်ခေါ်ပါရရှင်โอเคပါရှင်တတိယမျိုးဆက်များဖြစ်ကြတဲ့မမေဖြူရေမတိရီမမတိရီမမေဖြူရေအမြန်ဆုံးစိတ်ဆင်းရဲအနည်းကိုချရောက်ပေးဖို့ရအတွက်ချစ်ခင်ကိုရင်ဆောင်နဲ့ဖိတ်ခေါ်ပါရစေရှင်ဖေဖေဦးခင်မောင်ရေးနဲ့မမေဒေါက်တာဒေါက်ဖြူဖြူဆွေဟုတ်ကဲ့တတိဖြူလာနေပါပြီဖေဖေဦးခင်မောင်ရေးကိုလည်းကိုရင်ဆောင်နဲ့ဖိတ်ခေါ်ပါရစေရှင်โอเคงวยพลาลีนี่อเมียนซ้องอยู่ล่ะไปบ่บ่าบ่าบลาพูเอเกราเลยตีนงเนจ่อพูเอเกราโอเคบ่าโอเคกงอยู่บ่าเรชิงโอเคคุณน่ะร้องอ่ะเนาะตะตีนจ่อแล้วสุลีไปเวราวอเตอร์คูลาร์ตะตีนจ่อบ่8000จ่อ8000จ่อแล้วสุเวราทีเนาะแล้วสุเวราปอกตัวได้อะคูติมาตีน30พูเวราเยแก้ติตาနဲတာများတာနဲ့မဆိုင်ပါဘူးကုတ်ကန်နဲ့ပဲဆိုင်ပါတယ်နော်ဒီဇိုင်းလက်ရပစ္စည်းစုံလင်မှုမှာအမြဲတမ်းထိတ်ဆုံးကရှိခဲ့ပါတယ်အမြဲတမ်းရှိပေးပါအောင်ရှင့်ဖောက်တယ်များအစဉ်ပြေစေဖို့အတွက်စေစနာထားဆောင်ရွက်ခဲ့ပါတယ်မှန်မှန်ကန်ကန်လှုပ်ဆောင်ခြင်းနေကြောင့်ရောင်းအားကလည်းထိတ်ဆုံးမှာရပ်တည်ခဲ့ပါတယ်ထာဝရကျန်ကောင်းပါစေပထမမြေတိခံရွေးပေးမယ်နော်ဟုတ်ကဲ့ဦးဝင်းစိန်ကိုယ်တိုင်ကပဒိန်ပညာကိုဆောင်ဒါလေးယူပြီးထုတ်သွားနော်ဟုတ်ပါဟုတ်ကဲ့ဖြည်းဖြည်းစမမျိုးဆက်အထိမြမလက်ဝဲရနာလောကမှာဥဆောင်သူဖြစ်တည်ရှိနေပါတယ်မြမတပြည်လုံးရဲ့ချက်လာစွာသောကျန်ကောင်းပါစေဖောက်ပေများဝေယူအစဉ်ပြေစေဖို့ဆိုင်ခွဲစပီကာကြီးပါဟုတ်ကဲ့ပါရှင်ဖြည်းဖြည်းစမရှင်အကောင်းဆုံးအရေးသွေးကိုအသက်တာဆုံးဈေးနှုန်းနဲ့ရရှိဖို့ထာဝရဝိစိန်မှာတာဝန်ယူပါတယ်မြမလက်ဝဲရနာလောကမှာဥဆောင်သူဖြစ်မမမမရက်တည်နေခြင်းဟာဆိုရင်တုံးစင်ချိုင်ပါဟုတ်ကဲ့ပါရှင်ဖြည်းဖြည်းစမရှင်ဒီဒီမှာရွေးပြီးပါရှင်ဟုတ်ပြီပါဟုတ်ကဲ့ပါရှင်ကဲထာဝရဝိစင်ကယရနာတွေကိုစိတ်ထဲမှာမှန်းလိုက်ယုံနဲ့ your hate ဆိုလိုက်တာနဲ့ hot plate လေးလိုပဲချက်ချင်းရွှေအပြားကြီးလက်ရောက်လာပါစေလို့ဆန္ဒပြုပါရယ်ဟင်းအိုဟုတ်ကဲ့ပါဖြည်းဖြည်းစင်ပါရှင်ညောင်ကောင်းပါစေစပီကာအသေးပါဒီလေးဟုတ်ကဲ့ပါဖြည်းဖြည်းစင်ပါစတန်ဖာမရှင်โอเคပြည့်စင်ပါ